printer setup လုပ်နေတောက်ဆိုထားတဲ့သူတွေကျွန်တော် printer setup လုပ်နေနေကိုဝင်ပြပေးမယ်เนาะဒီနေ့ပထမဆုံး printer cable နဲ့ကျွန်တော် power cable နဲ့ယူမယ်เนาะ printer cable တစ်ဖက်ကိုကျွန်တော် printer မှာထိုးမယ်ပြီးတော့ power cable တစ်ဖက်ကိုကျွန်တော်လည်းပဲကျွန်တော် printer ရဲ့ printer မှာထိုးမယ်နော်ပြီးတော့ကျန်တဲ့ဘက်ကို UPS မှာပြပြအခြားမိ plus မှာပေါ့နော်ထိုးမယ်ပြီးတော့ဒီ printer cable ရဲ့ USB ကျူကိုတို့ computer မှာထိုးလိုက်မယ်နော်ပြီးရင်တို့ computer မှာdriver ရှိနေပြီလားဆိုပြီးတော့တစ်ချက်စစ်ကြည့်မယ်နော်ဟုတ်ပြီstart ကနေပြီးတော့ Microsoft Word ကိုဖယ်ပြီးတော့ဒီမှာကျွန်တော် print ထုတ်ချင်တဲ့ file တွေကိုယူမယ်ယူပြီးတော့ကျွန်တော် file tag ကိုသွားမယ်နော်ဟုတ်ပြီအဲ့ဒီ file တွေကိုထုတ်ဖို့အတွက်ကျွန်တော် file tag ကိုသွားမယ်အဲ့ဒီ file tag မှာကြည့်လိုက်ရင်ကျွန်တော် printer နေရာမှာ2မျိုးပဲတွေ့လိမ့်မယ်နော်ဟုတ်ပြီ Microsoft PDF printer နဲ့ပြီးတော့ OneNote printer အဲ့ဒါနှစ်ခုပဲတွေ့လိမ့်မယ်နော်ဟုတ်ပြီဒါဆို driver တက်ဖို့ printer ကို power ပေးမယ်ပေးလိုက်ရင်ကျွန်တော်အတန်လေးကြားရမယ်နော်တူးနူဆိုပြီးတော့အဲ့ဒီအချိန်မှာကျွန်တော် internet ကရှိမှရမယ်နော် printer မှာ computer မှာ printer ရှိမှရမယ်နော်အဲ့ဒီချိန်စစ်တဲ့အချိန်မှာကျွန်တော်အခြားဟာလေးလုပ်နေတဲ့အချိန်မှာ computer ကနေပြီးတော့ printer ရဲ့ driver ကိုတောင်းပြီးတော့ install လုပ်မှာဖြစ်ပါတယ်ဟုတ်ပြီဒါဆိုကျွန်တော်ခဏလေးစောင့်ပြီးတော့ printer driver ကိုတစ်ချက်စစ်ကြည့်မယ်နော်ဟုတ်ပြီ driver install လုပ်တာကကြတော့ကျွန်တော်ကိုယ့်ရဲ့ internet speed ပေါ်မူတည်ပြီးတော့အနေမြကွာတယ်နော်ဒီကို internet speed ကနေတယ်ဆိုရင်အခြေတစ်ခုကြည့်တော့စပေးရမှာပေါ့နော်ပြီးတော့ဆိုရင်ကျွန်တော်တို့ဒီမှာ show height တဲ့ icon ကိုနေပြီးတော့ဒီမှာ printer driver ကိုတွေ့နေရပြီเนาะအပြီးဒီမှာ printer driver ready လို့ပြောနေပြီเนาะဒါဆိုကျွန်တော် okay နေပြီးတော့ခဏတော့ခါကျွန်တော်ထုတ်ချစ်တဲ့စာရွက်ကိုထုတ်ကြည့်မယ်เนาะအပြီး Microsoft Word ကိုဖယ်မယ်ဖယ်ပြီးတော့ခုန CV4 ပုံငယ်ကိုပုံလေးကိုပြန်ယူမယ်ယူပြီးတော့ကျွန်တော်ပြန်ထုတ်ကြည့်မယ်ပေါ့နော်ထုတ်ဖို့အတွက် file tag ကိုသွားမယ် file tag ကနေပြီးတော့ဒီမှာ print ကိုနေမယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တွေ့ရမှာဒီမှာ Epson L3210 series ဆိုပြီးတော့တွေ့ရမယ်နောက် printer properties တန်းဝင်ပြီးတော့ကျွန်တော် black and white ပြောင်းမယ်ပြီး okay နေမယ်ပြီးရင် print နေရပဲเนาะတကယ်လို့ကို printer ကို set up လုပ်နေတဲ့အချိန်မှာ internet မရှိဘူးဆိုရင်ကျွန်တော်တို့ internet ရှိတဲ့အချိန်ကျရင်ကျွန်တော်တို့ browser ထဲသွားမယ်နော်browser ထဲသွားပြီးတော့ဒီ search bar ပဲဖြစ်ဖြစ် address bar ပဲဖြစ်ဖြစ်အဲ့ဒီနေရာမှာကျွန်တော်တို့ driver for Epson L3210 ဆိုပြီးတော့ရိုက်ပြီးတော့ရှာနိုင်မယ်နော်ဟုတ်ပြီအဲ့လိုရှာလိုက်ရင်ကျွန်တော်တို့ဒီမှာ website ပေါ်ဆုံးမှာ website တစ်ခုတွေ့လိုက်မယ်နော်အဲ့ဒီ website ကိုဝင်မယ်ဟုတ်ပြီဝင်ပြီးတော့အောက်ကိုနည်းနည်း transfer ချမယ်ပြီးတော့ဒီမှာ method 1 မှာနော်download the Epson L3210 driver from the official
website နော်ကျွန်တော် official website နေပြီးတော့ download တဲ့ edit link ကိုနေမယ်နော်ဟုတ်ပြီပြီးတော့ဒီအောက်ရောက်လာရင်ကျွန်တော်ဒီမှာ first link ဆိုတဲ့နေရာမှာ class edit link ကိုထပ်ပြီးတော့နေမယ်နော်ဟုတ်ပြီဒါဆိုရင်ကျွန်တော် Epson website ကိုရောက်လာပြီဆိုရင်ကျွန်တော်ဒီမှာ support တဲ့ကိုသွားမယ်ပြီးတော့ printer ကိုရွေးပေးမယ်နော်ဟုတ်ပြီ printer ကိုရွေးပေးပြီးတော့ဒီမှာ all in one ကိုရွေးမယ် all in one ဒီမှာကို printer ရဲ့ series ကိုရွေးပေးမယ်နော်ကျွန်တော်က L series ဆိုတော့ L series ကိုရွေးပေးမယ်ဟုတ်ပြီပြီးတော့ Epson L3210ဆိုတော့ကို model နံပါတ်ကိုရွေးပေးမယ်နော်အဲတော့3210ဟောဒီမှာနော်ဟုတ်ပြီအဲ့နေရာရောက်ရဲကျွန်တော်ဒီမှာဒီအပေါ်ဆောက်အားဟာကိုဒါမှဆွေတော့သူကဟိုဒီ software ကသူညွှန်ကြားချက်တိုင်းလှုပ်ဆောင်ရင်ကျွန်တော် driver ကိုသူ automatic တွဲပေးမယ်ပေါ့နော်အဲ့တနဲ့ရှိဖို့တော့လို့ပေါ့နော်အဲနောက်တစ်ခုကဒီမှာ driver တိတက်ဒါမှဆွေဒီမှာအာမ driver ဆိုပြီးတော့ရှိရနော်အဲ့ဒီ driver ကိုနေမယ်နေပြီးတော့ဒီမှာ printer driver version 3.4.3.3ပေါ့နော်အဲ့ဒီကောင်ကိုကျွန်တော် download လုပ်မယ်ဟုတ်ပြီပြီးတော့ကျွန်တော် scanner လည်းတုတ်ချရဆိုရင်ဒီမှာ scanner driver လည်း download လုပ်မယ်နော်ဟုတ်ပြီအဲ့ဒီနှစ်ခုလုပ်ပြီးတော့တော်တော်ဆင်ပြေပြီနော်